ကာဘောလေလာဗရက်များလားမသိပဲဘူတပ်ပူကျင်ဆိုးတယောက်စားမိလေတော့ဂျင်းတက်တဲ့အကြောင်းကိုပြောချင်သေးတယ်ဗျာအရင်ရှေးဟောင်းပစ္စည်းအလိန်လိုင်းမှာဗရက်များငမောင်းနဲ့နန်းစင်ဗရက်များရှစ်လုံးဆိုတာရှိတယ်ဗျာပုံမြင်ထဲမှာကတော့ဗရက်များငမောက်ကိုအင်္ဂလိပ်တွေကမသွားပြီပဲရှေးလူကြီးတွေကတော့ညီနောင်နန်းစင်ဗရက်များရှစ်လုံးကိုဖွတ်ထားခဲ့ကြတဲ့အဲ့ဒီမှာဗရက်များငမောက်ကနံပါတ်6ဆိုလာပဲသူ့ထက်ကောင်းတဲ့ကြီးတဲ့ဗရက်များတွေမြန်မာနိုင်ငံမှာကြံခဲ့သေးတယ်ဟိုဖျားမှာဒီဖျားမှာဌာပနာထားကြတယ်ဘဲဆရာတော်တွေကအစင်ဆက်ထိမ့်သိမ့်ထားကြတယ်ပေါ့ဗျာပုံမြင်ထဲမှာအဲ့လိုရှိတယ်အာမီအငိမ့်စားတွေကသိန်းရာထောင်ချီပေးပြီးကြိုင်ကြည့်ကြတယ်ဗျာအဲ့လိုမျိုးသတင်းသက်သက်ကြားဘူးတယ်ဗရမယားကဒေါ်လာတန်းရာထောင်ချီတန်တယ်လို့လည်းရှင်းထားကြတယ်တကယ်ကိုဒေါ်လာ5တန်းဆိုလာပဲမနှောမယဓာတ်တွေကိန်းအောင်နေတယ်ဆိုကြသေးတယ်အဲကလိန်ကကြစ်တွေကြီးပါပဲအဲ့လိုမျိုးပုတ်သက်ဖူးတဲ့တက်ပြုတ်တယောက်ကချင်းကိုမိထားတော့ဗိုလ်တပ်ဘူးကျင်းစိုးကလည်းစုငွေမနေမနော်ပေးလိုက်မယ်ထင်ပါတယ်။ထင်တာမမရင်တော့အရာကြီးကစင်းကြိုင်ဘက်ကရောက်လာတဲ့ဗရမများဖြစ်နိုင်ပါတယ်။ဒါကြောင့်လဲဘောမာတွေကပြည်တံဗရမများလို့ပြောနေကြတာပေါ့။ဗရမများကြီးကိုရောင်းမယ်။စစ်တပ်ကိုအင်အားဖြည့်မယ်။ထွက်ပေါက်ပိတ်နေကြတာကိုအဲ့လိုထွက်ပေါက်ပိတ်နေကြတဲ့စစ်တပ်အတွက်ကတော့မြောက်တစ်ကိုင်းလွတ်တဲ့ဘဝဆိုတော့မိယာလှမ်းဆွဲနေရတဲ့အဖြစ်ပဲလေ။အလိမ့်လိုင်းမှာတော့ကံအားကောင်းတဲ့ဗရမများလို့ပြောကြတာပဲ။ဗနပေတိကံနဲ့ဘာညာပေါ့ဗျာတကယ်ကံနဲ့ဆိုတာကလည်းအလင်းပြန်တယ်ကိုပြောတာပဲဗရမငမောက်ကအမောင်ထဲမှာလင်းတယ်ဆိုတာကိုဗျာဂလိုးတယ်ပေါ့ဗျာစစ်စစ်ပေါက်ပေါက်လိုက်ပေးရရင်အီယောင်ဝါးတွေကြီးပါပဲဗိုလ်တပ်ဘူးကျင်ဆိုးကလည်းအဲ့ဒီဂျင်းတွေကိုကြားဘူးခဲ့ဟန်တူပါတယ်ဒါကြောင့်လဲရှာခိုင်းဝယ်ခိုင်းတာနေမှာပေါ့ဗျာခုတော့ကာဗိုလိဂရိတ်ကြီးကိုမလာပြီဗရမဆိုပြီးတော့ပေးနေတာပဲဟိုကြားဘူးခဲ့တဲ့ဗရမတွေကတော့အခြားအသုံးဝင်မဝင်တော့မသိဘူးအဲ့ဒီဗရမကိုတော့ခြုံပြီးဖင်နေထင်တော့ဝမ်းသွားမှန်သေးကြတယ်ဘာလို့လဲဆိုတော့ကာဗော်လစ်စပြခဲတွေဆိုတာကဝမ်းချူတဲ့နေရာမှာတော့အတော်အသုံးတည့်တာကိုဗျဒါမျိုးဖြစ်စဉ်လုံးဆက်တွေကလည်းဗိုလ်တပ်ဘူးကျင်ဆိုးခင်မှာဖြစ်တာမဟုတ်ဘူးဘုံညိုလက်ထက်ကနဝရက်တိန်တောင်ဗရမဆိုပြီးနာမည်ပေးခဲ့တာတွေရှိတယ်ပြည်သူတွေကတော့နဝရက်တိန်တောင်ကိုနဝေးတိန်တောင်ဆိုပြီးခေါ်ကြတော့ဘုံညိုရဲ့ရရရာလေးနဲ့နာမည်ပြက်ကြရောပေါ့ဗျာဟောအခုလဲနာဆကဗရမတဲ့ဘာမှမဆိုင်နိမိတ်စက္ကဗရမဆိုပြီးတော့ပြက်ကြအောင်မှာပဲတကယ်နာမစင်တဲ့ရရရာတွေကိုဘဲကောင်တွေကမြောက်ပင်ပေးနေလဲမသိဘူးလေလှူတဲ့ရာဇဝင်ကလည်းစူပါအင်ကြီးပဲလက်ပြက်နေတဲ့လူလေကြီးများတိုင်းပြည်မှာဘိုးဘွားအမွေဗရမဆိုပြီးတော့လာလှူတဲ့ဗာနတိပြည်ဗရမင်းလက်ထက်ကဆိုတာထက်တော်မှရိုးနေပြီဘာလို့လဲဆိုတော့တိုင်းပြည်မသိရင်ဗာနတိပြည်ဘယ်ရင်မသိရင်ဗျာဗရန်မင်းဆိုပြီးတော့ရေးကြဟောကြပြောကြဆိုပြီးဆရာဆရာတွေကတပည့်ငဥငကြောင်တွေကိုအလွယ်နည်းနဲ့တင်ပေးခဲ့ကြတဲ့အတိုင်းပဲအခုလဲပိတ်ထားတဲ့ဘဲသမဝိုင်မှာယုံကဖောက်လာတဲ့လက်ကြံကဘော်လစ်ဆက်ပြခဲလဲမသိဘူးဘိုးဘပိုင်ဗရန်များဆိုပြီးတော့လာချင်းထဲတော်တာပဲလေကဘော်လစ်ဆက်ပြအကြောင်းပြောရင်လဲကြံနာတွေပါမပြောလိုက်ရဘူးဖြစ်တော့မယ်လို့တို့ချင်းဆက်ပြောရရင်ဖြင့်အာဆီယံကိုယ်စားလှယ်ကမင်းအွန်လိုင်းနဲ့နောက်ဆုံးတစ်ချိန်တွေ့ပြီးမှဗိုလ်တပ်ဘူးကျင်ဆိုးတယောက်စောက်တီရမရဖြစ်ရတော့တာပဲခမာကောင်ရဲ့တက်တန်းကလည်း6လပဲကြံတော့တာလေသူညောင်းရဲ့ headline လာတော့မှငိုငိမ့်ချန်ရင်ဆွေးနွေးမှုအတွက်ကြိုတင်သတ်မှတ်ချက်၃ခုထွက်လာတယ်နှစ်ခုကစစ်ကောင်စီစိုးရအောင်မထီရ2008ခြေဦးပြက်ကြီးကလည်းစီတယ်မှလက်နီးစုံလိုပဲဖြစ်နေတယ်လိုအပ်ရင်စစ်တပ်ကိုတော့သူဖျက်ပေးမယ်သဘောဒီဘက်ကလူတွေအတွက်သူဆွေးနွေးမှုဆိုတာကဖုတ်လေတဲ့ငပီရှိလေတဲ့တော့မထင်ဘူးလေဗောမာတွေအတွက်ကတော့ဖြာတန်းမီးလောင်တယ်လို့ဖြစ်တော်မှာပဲလောင်ကြမယ်ပတ်ကြမယ်အချင်းချင်းညှိကြတော်မှာပဲနောက်တစ်ခုကဝမ်အီလာတော့မှာဘူတပ်ဘူးကျင်ဆိုးတယောက်ကသူ့ဖြစ်အင်ကိုပို့ပြီးတော့တိလိုက်ရတော့တာပဲဟန်ကိုဘူးနဲ့ဆက်နေနေရတဲ့သူ့အဖြစ်ကအခုလဲဝမ်အီကဘူတပ်ဘူးဘွဲနေမှန်းလဲသိနေထုတ်ရောင်းစရာမရှိတော့မှန်းအပြင်ပြုတ်ကြဖို့တဲတဲလေးရှိနေတော့တာကိုလည်းသိသွားပြီလေသို့တော့ဝမ်အီကထုံတို့ထားခဲ့တယ်နောင်ရှိချေဦးအောင်မှာညီညွတ်ကြပါဆိုပြီးတော့နောင်ရှိကိုထိသွားရင်လဲသူ့ရဲ့ပိုက်လိုင်းနေကြက်ကုန်မယ်မြစ်စုံနေပလုံပြုတ်ကုန်မှာကိုအဲ့တော့တဏီအဖြစ်တော့ဗိုလ်တပ်ကူကိုညှိခိုင်းလိုက်တာပဲဒါကြောင့် channel ဘက်54တင်းကထွက်လာတာပဲလေဗိုလ်တပ်ကူကမလုံရဲတာမရှိဘူးအယူွက်မှုမှန်းမရတာပဲရှိတယ်သို့တော့ channel ဘက်54ကိုအရှင်သခင်ပြန်ရောက်ချင်းမရောက်ချင်းကတော်လန့်ကြီးအရှိန်ဟုန်နဲ့မပတ်သက်ဘူးဆိုတာဗိုလ်တပ်ကူမသိဘူးဆွေးနွေးမဖြစ်နိုင်ဘူးလို့မပြောနိုင်ဘူးဆိုပြီးငမဲလုံးရဲ့စကားသံကိုပြစ်လာတော့တာလေငိန်ချမ်းရေးအတွက်ဆိုရင်တော့ချီးစားပြီးကြိမ်ပြောတော့မှချီးကြိုက်လို့စားတယ်လို့ပဲသုံးသပ်ရမှာမယ်ထွက်ပေါက်မရှိတော့လို့ခွေးတို့ပေါက်ခံတဲ့အကွက်တွေလေရှော့ရမှာကဗိုလ်တပ်ဘူးကောမတွေပဲထပလက်စုပ်ကိုနဲ့ရုပ်ချင်ပြီးကိုးကွယ်ပြီးကြတော့အမကြီးမှားကုန်ကြတယ်ဒ
ဗုဒ္ဓဘူးကျင်စိုးတယောက်ကလည်းငိမ့်ချမ်းရေး extension ဆွဲပေးပြီမဲ့ဘယ်သကောင်းသားမှအဖက်မလုပ်ကြတော့စစ်ချိန်ကတော့ဒလဇက်ကြမ်းနေတုံးပဲမလုံမဖြစ်စစ်ကွေးတွေကလည်းလူသက်မီးရှို့လူရက်မှုတွေတစုံနိုင်လောက်ကောင်းနေကြတုံးပဲလေအာနာယူတစုရဲ့ဏီကုန်းဟာခြုံရှင်းထားတဲ့စမှုကုန်းလိုပဲပြောင်ပြောင်တင်းတင်းကြီးကိုမြင်နေရပြီဗုဒ္ဓဘူးကျင်စိုးတယောက်ကလည်းဖျားတီကြောင်းဆောက်လောက်ကောင်းပြနေတာလားကြည့်တော့လေနောက်ဆုံးချိန်မို့လို့ဖျက်ကုကုနေရတဲ့အဖြစ်ပဲညိုချောက်ကြွေကြတော့မဲ့ဘူးသီးကြောက်လိုပဲမိစာကုန်းစီခန်းတစ်နှစ်ကျော်အတွင်းလေးမှာနေရုပ်ကနှစ်30ကျော်လောက်စာဦးပုံမင်းရင့်ရော်သွားနေတာကကြည့်ပြီတော့ကိုတွေကတော့တော်လန်ရေးမာတော့အကျော်ပကံအသေးလေးဘေးချစားနေရတာတော့ဒီတော့ငါတို့မှာကငါတို့လမ်းရှိတယ်ဘာတဲ့လဲပေးတက်ကြီးကဲလိုက်စုကြည့်လိုက်ကြသမောငါတို့မှာငါတို့လမ်းရှိတယ်စွန်ကျွေးမှာဟင်းရွေးစရာမရှိတယ်လို့ပဲတွေးကျွေးမှာလဲ